အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့လူထုဆန်းမောင်သာညွန့်ရဲ့အကြောင်းကိုတင်းစစ်မျှဝေပေးသွားမှာဖြစ်ပါတယ်ခံစားနားဆင်ပေးကြပါဦးခင်ဗျာအိမ်မက်မက်ကြတယ်ခလေးမဆာလူကြီးအထိမက်ကြတယ်ခလေးငယ်လည်းအိမ်မက်မက်တယ်ပြန်မပြောတတ်၍သာရှိမယ်သိတဲ့တော့အရွယ်သူရောက်လာတော့အခါအိမ်မက်အကြောင်းပြန်ပြောပြတတ်လာတယ်အိမ်မက်ထဲတွင်အစာတွေစားကြရတယ်ဘဲသူနဲ့တွေ့ကြရတယ်ပျော်ရွှင်စွာကစားကြတယ်ကြောက်စရာလန့်စရာတွေ့ကြတယ်စသဖြင့်ပြန်ပြောတတ်ကြတယ်တချို့အိမ်မက်တွေကြတော့အိမ်နေတုံးအိမ်မက်မပြီးနိုးလာတာနဲ့ပျောက်သွားတတ်တယ်တချို့အိမ်မက်ကြတော့အိမ်မက်မပြီးမပျောက်သွားပဲအမျက်အမှတ်တရရှိနေတတ်တယ်ဟိုးဘွားကအကြောင်းနေပင်အိမ်မက်ထဲတွင်ပြန်လဲမြင်တွေ့ရတယ်မြို့တစ်မြို့၌အဖြစ်ပြက်တစ်ခုရှိခဲ့တယ်အိမ်တိုင်းတွင်အိမ်တောင်ဦးစီးတည်ဆုံသွားတယ်လက်ဝဲလက်စားပစ္စည်းတွေချားမတွေ့ဘယ်မှာထားကြမှန်းမသိဘယ်သူကိုပေးကြမှန်းလဲမသိလမ်းစာပြောင်းနေတယ်ဒီနေ့တွင်အိမ်မက်ပေးလာတယ်အိမ်မက်ပေးသည်မှာဒီအိမ်မှတက်ဆိုင်သူကိုအိမ်မက်ပေးခြင်းမဟုတ်တခြားပြင်ပမှလူတစ်ယောက်ကိုပေးတယ်ထိုအင်ကြီး၌အိမ်အလဲတွင်တိုင်ကြီးတစ်တိုင်ရှိတယ်ထိုတိုင်ကြီးအပေါ်ဆုံး၌တိုင်ကိုထွင်း၍အံဟွဲ့လောက်ခါပစ္စည်းတွေကိုထဲထားတယ်မြည်သူမျှမသိအောင်ရှို့ဝဲထားတယ်တခို့ဓာပြတို့ရမ်းမှလောကင်အောင်ထားခြင်းဖြစ်တယ်ထိုလူကိုအိမ်မက်ပေးသည်မှာထိုတိုင်ကြီးကိုတည်တည်ချာချာကြည့်ပါအံဟွဲ့တစ်ခုတွေ့ပါလိမ့်မယ်ထိုအံဟွဲ့ထဲ၌ပစ္စည်းတွေထဲထားခဲ့တယ်ထိုလူပြောသည့်အတိုင်ချာဖွေကြည့်ရအမှန်တကယ်တွေ့ရှိရလေတဲ့ဒီတော့မှပင်ပင်ထားသည့်တက်မှလည်းချနိုင်တော့တယ်ပစ္စည်းတွေပြန်တွေ့ရသဖြင့်ထူခွဲတန်ထူခွဲပြီးအလူတန်လောက်ကြတယ်တချို့အိမ်မများမှာခြေကိုကျိုး၍မြင်မဲ့တတ်ကြတယ်မရောက်ဖူးသောအရာများတို့လည်းရောက်သွားတတ်တယ်ခြေကိုကျိုး၍မြင်မဲ့ထားသဖြင့်တကယ်ဖြစ်လာသောအခါအံ့ဩကြရတယ်ငါအိမ်မက်တဲ့အတိုင်းဖြစ်လာပါလားလို့ပြောကြတယ်လင်းသာရွာတွင်အဖြစ်ပြက်တစ်ခုဖြစ်ပွားခဲ့တယ်ထိုဖြစ်ပြက်မှာမောင်သားညွန့်အိမ်မက်မရှင်ဖြစ်တယ်မောင်သားညွန့်သည်အိပ်ပျော်သွားစဉ်အိမ်မက်တစ်ခုမြင်မဲ့တယ်သူ့အိမ်မက်အကြောင်းကိုသူ့အဖေနဲ့အမေကိုပြောပြလိုက်တယ်အဖေကျွန်တော်ညကအိမ်မက်မတဲ့မနေ့ကဆုံးသွားတဲ့ဘာကြီးသာလနဲ့တွေ့တယ်ဘာကြီးသာလကကျွန်တော်ကိုပြောတယ်။သားညွန့်ငါမင်းတို့အိန်းနာကမတ်ချွေစီမှာနေတယ်ကွာ။အဲ့လိုပြောသွားတယ်။ဒီတော့သူ့အမေကဒီကောင်းလေးနဲ့တောက်တီးတောက်တဲ့မဟုတ်တရုတ်တွေလာပြောနေပြန်ပြီ။သူ့အဖေလို့သူကဟဲ့ဟဲ့နေပါဦး။ငါ့ကိုသားလှမိချွေစီမှာဝင်စားတာများလား။အဲ့ဒါကြောင့်သူ့တူကိုအိမ်မက်ပေးတာထင်တယ်။မိချွေကလည်းမွေးကာနေဖွားကာနေဆိုတော့ခဏတော့စောင့်ကြည့်ကြတာပေါ့ကွယ်ပြီးတော့ငါ့အကူမှာငင်းငယ်ကကစားရင်လဲလို့နဖူးမှာဒဏ်ရာရထားတယ်သေးရပါရောမပြောက်ဘူးမှန်မှန်မှန်တော့စောင့်ကြည့်ရမှာပေါ့ကွယ်ပြောကြဆိုကြပြီးမကြမီများမှာပင်မတ်ချွေတယောက်မီးဖွားပါတော့တယ်သားယောက်ျားကလေးဖြစ်နေတယ်နဖူးမှာအမှတ်သားနဲ့ဖြစ်တယ်မွေးလာတော့ကလေးကိုမောင်သားလားဟုပင်အမည်နာမပေးလိုက်ကြတယ်မောင်သားညွန့်၏အဖေမှာသူ့အကိုဝင်စားသည်ဟုဆိုကထိုကလေးကိုချစ်မွားနိုင်အောင်ဖြစ်နေတယ်မောင်သားညွန့်နောက်တစ်ကြိမ်အိမ်မက်မက်ပြန်တော့သူ့အဖေနဲ့အမေကိုပြောပြပြန်တယ်အမေသားတို့အဖိုးနဲ့အဖွားတန်ဒီရွာကနေသားတို့ရွာကိုလာတယ်လို့အိမ်မက်မက်တယ်အမေရဲ့အဖေနဲ့အမေမှာမောင်သားညွန့်စကားကိုယုံရခဲ့မယုံရခဲ့ဖြစ်နေပြန်နေအိမ်မက်ကလည်းဖြစ်နေသည်မို့မယုံတယုံဖြစ်နေကြတယ်သို့သောနေ့လေရောက်လာတော့အခါအဖိုးနှင့်ဖွားတို့ရောက်ရှိလာကြတယ်အဖေနဲ့အမေမှတန်တော်ဖြစ်နေကြတော့တယ်ခလေးအိမ်မက်တကယ်မှန်နေပါလားဟုပြောကြရတော့တယ်နောက်တစ်ခါမောင်သားညွန့်တယောက်အိမ်မက်မက်ပြန်လေတယ်သူ့အိမ်မက်ကိုသူ့အဖေကိုပြောပြတယ်အဖေကိုဖို့လုံး
သူခွေးသေးလို့ကျွန်တော်တို့ချန်တဲ့ကအုံမေနာမှာလာမြုပ်ထားတယ်ဟုတ်ရဲ့လားသားလေးဟုတ်တယ်အဖေကျွန်တော်အိမ်မထက်မှာခွေးသေးကိုလာမြုပ်ထားတယ်လို့မြင်မိတယ်လာကွာသွားကြည့်ကြရအောင်တားဖာနှစ်ယောက်သွားကြည့်ကြတော့တကယ်ဖြစ်နေတယ်မင်းအိမ်မက်ကတကယ်မှန်နေပါလားကွာထို့သူအောချာကြလေတော့တယ်ဖိုးလုံးမှလည်းသူမြုပ်မိကြောင်းဝန်ခံပြီးခွေးသေးကိုတူးဖော်ကသူ့ခြံတွင်းသို့ချွေပြောင်းမြုပ်နှံလေတယ်မောင်သားညွင့်အမေကသူ့သားအိမ်မက်မှာမှန်ကန်နေသဖြင့်သူ့သားကိုပြောလေတယ်သားရဲ့မင်းအိမ်မက်ကချွေဦးငွေဦးတွေတွေ့တယ်လို့မက်ပါလာကွယ်အမေရဲ့သားလည်းချွေဦးငွေဦးတွေတွေ့တယ်ဆိုတဲ့အိမ်မက်မချင်တာပေါ့အဲ့ဒီလိုမှမမက်ထားမောင်သားညွန့်သည်ခြေတွင်ဖြစ်မြစ်ဖြစ်ပြများကိုအိမ်မက်ထဲတွင်မြင်မဲ့၍ကြိုတင်သိမြင်နေလေတယ်လူတွေကလည်းမောင်သားညွန့်အိမ်မက်မက်လျင်တကယ်ဖြစ်နေတဲ့သဖြင့်မောင်သားညွန့်အိမ်မက်မက်မာကိုပင်စိုးရိမ်နေကြတော့တယ်မောင်သားညွန့်တယောက်ကျောင်းနေချိန်အရွယ်ရောက်လာတော့ဖြစ်ရဆန်းတစ်ခုဖြစ်လာပြန်တယ်ချစ်ဖြစ်မြေအကြောင်းကိုအိမ်မက်မြင်မက်လေတယ်သို့တော့မပြောဘဲနေခဲ့တယ်သူတို့ခလေးရွယ်တွေစုပြီးခယူသွားကောက်ကြဖို့စီစဉ်ကြတယ်သူ့မိတ်ဆွေတငယ်ချင်းများဖြစ်ကြသည်ငကြမအေးချမ်းနိုင်မတ်ချိုတဲ့မဝင်းသူမတ်နေနေဝင်းတို့တစီတန်းကြီးရောက်လာကြတယ်မောင်သားညွန့်ကိုလာခေါ်ကြတယ်ဟဲ့သားညွန့်နင်ဘာလုပ်နေတာလဲငါတို့ခယူဖင်ကျုံသွားကောက်ကြရအောင်လာဟဲ့နေလိုက်ခဲ့ငါစားဖတ်နေတယ်မအားဘူးငါမလိုက်နိုင်ဘူးပြီးတော့လေခုချိန်ရေတက်နေတယ်ချောင်းနဲ့ရေပြည့်နေတယ်သွားလို့မကောင်းဘူးဟဲ့ဒီလိုရေတက်နေမှဟိုမြောင်းလင်ညိုတွေကပြားခင်းတွေကဓဏိပင်ပေါ်တက်နေကြမှာငါတို့သွားကောက်ကြရအောင်နေလိုက်ခဲ့ဟဲ့မြောင်းလင်ညိုဆိုဒီမှာဖင်ချုံကျုံနဲ့ခယူတစ်မျိုးဖြစ်တယ်ဟင်းချေစားလျင်အလွန်ချိုတယ်သူတို့မှာဓဏိပင်ချင်းရင်းများတွင်နေတတ်ကြတယ်ရေတက်လာလျင်ဓဏိပင်အလက်ဖျားတို့မှာတက်နေတတ်ကြတယ်ရေကြမှာပြန်ဆင်းတတ်တယ်လူတွေကရေတက်ချိန်ခရုဖင်ကျွန်းအုံးလက်ပေါ်ရောက်ချိန်တွားရောက်၍ကောက်ယူဖမ်းတတ်ကြတယ်ဟင်းချိုချက်တော့၍အလွန်ချိုသည်မို့ရေတက်ချိန်တွားကောက်တတ်ကြတယ်အရက်အခေါ်မြောက်လက်ညိုဟုခေါ်ကြတယ်အဖွဲကလည်းတာညွန့်ကိုမရမကခေါ်နေတယ်။မောင်တာညွန့်ကမလိုက်ချင်းလိုက်ရမှာဝင်လေးနေတယ်။စိတ်ကလည်းလေးနေတယ်။ညကအိမ်မက်မထားတယ်။အိမ်မက်ကမကောင်း။သို့တော့အဖွဲကသူ့ကိုမရမကခေါ်နေကြတယ်။ဟဲ့တာညွန့်လာသွားကြမယ်။နင်းစားဖတ်တာပြန်လာမှဖတ်။ငါမလိုက်ချင်းဘူး။နင်တို့လည်းမသွားကြနဲ့။နောက်နေ့မနေ့ပြန်မှသွားကြမယ်။ဟဲ့တာညွန့်မနေ့ပြန်သွားလို့မရဘူးမနေ့ပြန်တင်းလာနေကြောင်းတရမလေးငါမလိုက်ချင်ဘူးဟာငါစိတ်တည်လေးနေတယ်နင်တို့လည်းမသွားကြပါနဲ့သို့တော်မအေးချမ်းနိုင်ကမလိုက်လိုက်အောင်မရမကခေါ်နေတယ်မောင်သားညွန့်အမေကလည်းမောင်သားညွန့်ကိုတွန်းအားပေးလိုက်တယ်လိုက်သွားပါသားရဲ့အမေလည်းမြောက်လင်ညိုဟင်းချိုလေးတောက်ချင်တယ်မင်းအဖေလည်းချောင်းစိုးနေတော့မြောက်လေညိုဟင်းချိုလေးတောက်ရရင်ပျောက်တယ်လို့ပြောတယ်လိုက်သွားလိုက်ပါမောင်သားညွန့်မှာတငယ်ချင်းတွေကလည်းခေါ်အမေကလည်းလိုက်သွားဖို့ပြောနေသဖြင့်စိတ်လေးလေးနဲ့လိုက်သွားရတယ်ချောင်းနာဓဏိခင်းနဲ့ရောက်တော့မောင်သားညွန့်ကပြောလိုက်တယ်ချောင်းမကြီးမှာဒီရေတက်နေတယ်ချောင်းမကြီးဘက်ကိုမသွားကြနဲ့ဓဏိခင်းနဲ့မှာပဲခြားကြမယ်ကို့လူစုနဲ့ကိုလိုက်ခြားကြတယောက်နဲ့တယောက်အတန်းပေးကြထိုးထိုးပြောပြီးလူစုခွဲလိုက်ကြတယ်ငကြနဲ့မအေးချမ်းနိုင်တို့ကတဖွဲ့သွားကြတယ်ခြားကြရင်မအေးချမ်းနိုင်ကပြောလိုက်တယ်ငကြဒီနားမှာတိတ်မတွေ့ဘူးဟိုချောင်းမကြီးပဲသွားခြားကြမယ်အဲ့ဒီဘက်မှာရှိတတ်တယ်ချောင်းမကြီးတစ်ဖက်ကန်ကူးကြမယ်ဟဲ့မအေးချမ်းတာညွန့်ကပြောလိုက်တယ်ချောင်းမကြီးပဲမသွားနဲ့တဲ့အဲ့ဒီမှာရေတက်နေတော့ရင်နဲ့တဲဟဲ့ငကြရင်နဲ့တော်ရောဘာဖြစ်လဲနင်းရေမကူးတယ်ဘူးလားကူးတတ်ပါတယ်ကူးတတ်ရင်လာသွားကြမယ်ငါလည်းကူးတတ်တယ်သူတို့နှုတ်
छाव माजी को प्याक उजारे छाव माजी मा ते मचे लाबा ये जाने ले खालाव दा ये शिबी होबे डिबे प्याक उजे जारे ये डे चेंस ले ये डे चांबी लुटे ये नया मगा पे चांबी कुजे मयाबा ये कु चुंचे मा दा कु नाइने मई चे नाइने अंगा प्याक उजारे ये ले याव दो खा ये गाले ये सी जाने दिमो मई चे नाइन याव ये ले डुए म्यू द्वारो रे मई चे नाइन म्यू द्वारो अच्छा चौंजी ने मिले भालो यामा मदी ये कुड़ा दौले ये मंगों डा दफे भासे लो यामा मदी रोबी अच्छा दी कंठ पे दो प्यांगु लाबी तू पैदारे को ओ खोलाई डे तान्यो ये ऐसा नहीं है ये म्यू द्वारी लाचा बाओ अच्छा दान चारो आलो याऊ लाचारे ऐसा नहीं ये म्यू दुनिया याऊ ये का बी चांबी ये सी म्याने रे तान्यो माले ये मकूड़े ये ले मंगों डा दफे मचांडे रोबे युवादो बी का लुजी डे को खोया रोडे लुडे याऊ लाबी ये गों चुन चेंडू का ये गों बी चारो चुई बाबी तो दो मैं ऐसा नहीं अते पामला रो ची माँ तान्यो मा तंगे चें पिया दू मैं ऐसा नहीं डूए युजों में या सेम कॉम पिया बी ये ये चाय रोडे ठमे ले मसाजे साबियाने ले म्यूजिक मचा अमेलो दुगा छोबी जुए रे चनो मसाजे मुमे मैं तंगे चें आ तीने से लो तेरा राबा कोई छोटो ने तेरे से कहा प्योरे मोपु तीने से लो तेरा रा मोपु ता न्यागा एमे मेटे मैं चना जिने डे लो अराजाओ मतवाबु प्योरे अमेका बा लाइटवाबु प्योरो चनो बा लाइटवाया राबो ओ ताली ये भालो अमेगु एमे चाओ मप्योरा ले अमे सही मकान लाई था चनो प्योरे यंचा मामा मोटा ताजा मब्योबे निराई था ऐसा नहीं मब्योले तू यों मां मोपु आलोंगा सही मकां पिचारे माँ दानियो ऐमे मेले अब ये ना हमारे के पिने रहते पे माँ दानियो ऐमे को चाऊ ने चारे आलों कई सारे बीरो माँ दानियों आ तू सही पिया डुए युवाओं जाऊं से यारों ठामा कोयें वेलाई डे कोयें वे भी सासे भी देने रे माँ दानियो कोयें वे भी सादे ने जें तो वालों याद्वें पागे पियादू कोयलों द्वाचारे मिकेंजी डूडी मो कोयें वे मा लुए लेगा मिकेंजी को साँचाओ याब्याने मिकें पियादू को साँचाओ ने जें दंगे जें म्यां पियादी माँ दयन्यों माँ बी पियो ने केमेंजवा बाँदे ने जारे माँ दयन्यों ने डूडू लोंगां डकु लोजारे डने डुए माँ दयन्यों लोंगां गुएंडो जाऊ मलाची माँ दयन्यों जाऊ मेजी रो जमाई मकाऊ जाऊ ती यारे लोंगां गुएंडो नो माँ दयन्यों सी त्वा जारे माँ दयन्यों सोंडा भी पिया जाऊ ती ले यारो रे योडी ये जी माँ दयन्यों सोंडा द पिये मयों जी नाइ पिया जा यारे टने गावे अलो लो जारे ठीने सोमी यों जी नाइ वे मशीबा तो दो सोमी सुरोले तू लाऊ मिछा जा यारो रे माँ दान्यों आ तू डाटी पयां बिन्याले पिये ओगुले टीसाबी गुद्वें देंजो बिलाई जा रे माँ दान्यों सोमी गुद्वें दजोबी नाऊ ने नाइ माँ दान्यों ऐमे मेटे दान्यों घामते हुगा मेनु घामते बे घाओ गुद्वें जा रे माँ दान्यों दी तू ऐमे को लुरे को बिया में बियो ये ची बियोले योंजी जा माँ माहूत पे येंगो नो बे निलाई डे माँ बी पियो गुरो बियो मी डे बी पियो आ ऐमे मेटे माँ ते न्यों आ बियोले आ मते बे आउ गुडुन जा रे डे तू तो फोजी जाए काऊ में गुआ तू अच्छा ना तो ये म्याओ ची तो आगे बी पिये डे ए ठीना लाता रे गुआ आ रू तो फोजी जा में त्वाचिरा हौटे क्वा लुरेगा कुफाउटे सुबी ठो अभ्य ब्यो ने उमे ठीरो घारो तेरो भिला मीरो तानलेटो युद्वा जामे फाउबी अछे मब्ये प्यांबे ठागे जामे तंगे जेन हियाओ टाइमे भी प्यसी सोने द्वाने
ညတကောင်လောက်တွင်သွားကြတယ်ကြောက်ပင်ကြောက်တော်လဲအရေးဆုံးပြီးလာရောင်ကလေးဖြင့်သွားရောက်ကြတယ်သူတို့မှာပါလာသည့်ပစ္စည်းတွေအောက်ချကြတယ်တူဆောက်တဲ့ဘီလံမြေဒဲဦးရေစသဖြင့်အစုံလင်းဖြစ်တယ်သူတို့သည်အုတ်ကူအားတူနဲ့ဆောက်နဲ့ရိုက်ဖွင့်ကြတယ်အုတ်ကူပွင့်သွားတော့ဂူထဲသို့လှမ်းကြည့်လိုက်တယ်ဂူထဲတွင်မောင်းသိန်းညွန်ကဆောင်ကြောင်ထိုင်လျက်နဲ့လက်နှစ်ဖက်ကအုတ်ကူကိုတွန်းဖွဲ့နေပုံတွေ့လိုက်ရတယ်။ဟာကနေဖြစ်သွားကြတယ်။တကယ်ပင်မောင်သိညွန်မသေးသေးပါ။သို့တော့မေးမြော့သွားစဉ်အတွင်းသူသေးပြီဆိုပြီးတကြိုလိုက်ကြခြင်းဖြစ်တယ်။မောင်သိညွန်ကိုကိုစမ်းကြည့်လိုက်တော့မောင်သိညွန်ကိုမှတောင်တင်းပြီးအေးစက်နေခဲ့ပြီ။သူတို့သည်မောင်သိညွန်ငုတ်တို့ထိုင်နေသည်ကိုစတွေ့လိုက်စဉ်ကငါတငယ်ချင်းတကယ်မသေးသေးဘူးဟုဝမ်းသာအားရအပြင်ထုတ်ရန်ကြိုးစားကြတယ်။သို့တော့နောက်ကျသွားခဲ့ပြီ။တငယ်ချင်းရဲ့ငါအပြစ်ပါကွာ။ငါအိမ်မက်မချင်းလာလိုက်ရင်မင်းမသေးရဘူး။အခုတော့၃ရက်လောက်ကြာမှလာကြည့်တော့မင်းအသက်မရှိတော့ဘူး။ငါအပြစ်ပါကွာ။ထို့သောချီးကွဲဝမ်းနေစွာမျက်ရည်ကျမိတော့တယ်။မောင်သားညွန့်တို့သည်မောင်သိညွန်၏ခန္ဓာကိုအုတ်ကူထဲ၌ပြန်လဲ၍လဲလျောင်းကအုတ်ကူကိုအနေထားမပြေပြန်ပိတ်လိုက်ကြတော့တယ်မောင်သားညွန်တကယ်စိတ်မကောင်းဖြစ်မိတယ်တငယ်ချင်းရဲ့ငါအိမ်မက်မချင်းလာလိုက်ရင်အချိန်မိပါတယ်ကွာငါ့ကိုခွင့်မလွတ်ပါနဲ့ငါမင်းပေးတဲ့အပြစ်ကိုခံယူပါမယ်မောင်သားညွန်စိတ်မကောင်းခြင်းကြီးစွာနဲ့ရွက်ဆိုပြောဆိုနေမိတော့တယ်သူတို့သည်ကူဖောက်တဲ့ကိစ္စကိုဘဲသူကိုမှမပြောကြရန်တစ္ဆာဆိုကြတယ်ကူဖောက်တယ်လို့ဆိုလျင်ရက်တိရွာတိတည်ပြီးရဲကလာ၍ဆက်လာမေလာလောက်ကြအောင်မြည်မှုပြောလျင်ပြောတယ်လို့တောင်းဝင်းဟုနှစ်ယောက်ကလေးပြုကနှုတ်ဆက်နေလိုက်ကြတယ်ကိစ္စတွေပြင်းမြောက်သွားခဲ့ပြီးကာလကြာသောတနေ့မောင်းသားညွန့်အလုလုနေစဉ်လူတစ်ယောက်အပြေလွှာလာခေါ်တယ်မောင်သားညွန်မိခင်ကြီးအိမ်မောမလိတ်ကြကြောင်းလာရောက်ပြောဆိုခြင်းဖြစ်တယ်။မောင်သားညွန်ကအပြေလွှာလိုက်သွားတော့မိခင်ကြီးအသက်မရှိတော့ချေ။မောင်သားညွန်သည်မိခင်ကြီးဇာမနာပြီးဆုံးသွားတော့ဆုံးဖြတ်ချက်တစ်ခုချလိုက်တယ်။အဖေလည်းမရှိအမေလည်းမရှိတော့တွေ့တာစရာတန်ရုံးစဉ်လည်းမရှိတော့အပူပင်တောကတွေမှလွံ့မြောက်ရာလွံ့မြောက်ကြောင်းထွက်ပေါက်ချလေတော့တယ်။ငါလူပွားမှာဆက်နေရင်အပူပင်တောကတွေနဲ့ကြုံတွေ့နေအောင်မယ်ဒီအပူတောကတွေနဲ့ကင်းဝေးရာသွားတော့မယ်ထို့သောဆုံးဖြတ်ချက်ချကရွာဦးဇရောထံတွင်ဥတုမနာအမည်နှင့်ယဟန်ဝယ်လိုက်တယ်လောကအပူပင်ကင်းဝေးရာတန်ត្រာမှလွံ့မြောက်ရာသည်ဒီလန်းသာလင်ရှိပါတော့တယ်သို့တော်လဲအိမ်မက်တန်တရာမှတော့မလွံ့မြောက်နိုင်သေးပါအိမ်မက်တခုမြင်မဲ့မိခဲ့သေးတယ်ကိုညိုကိုမှတ်ကြီးကဓာနဲ့ခုတ်ရန်လိုက်တယ်ကိုညိုကထွက်ပြေးသွားတယ်မှတ်ကြီးငါ့ကိုဓာနဲ့လိုက်ခုတ်နေတယ်ထို့သောအော်ဟရင်ပြေးလွှားနေတယ်ပြေးလွှားရင်လဲကျသွားတယ်မှတ်ကြီးကလဲကျနေသောကိုညိုကိုဓာနဲ့ချက်ပေါင်းများစွာခုတ်တယ်လူတွေဝိုင်းဆွဲကြတယ်ကိုညိုကိုထူမလိုက်တော့ကိုညိုသတိမေမျောနေတယ်ကိုညိုသတိပြင်ရလာတော့ကိုညိုခန္ဓာမှာဒဏ်ရာကြီးကြီးမားမားမတွေ့ရပါချစ်ရာပုံးပက်ရာကလေးလောက်သာတွေ့ကြရတယ်လူတွေကအံ့ဩနေကြတယ်ဘာကြောင့်ဒဏ်ရာတွေမတွေ့ရပါသလဲမှတ်ကြီးကအာရပါရဓာတ်နဲ့လွှဲခုတ်တယ်သို့တော့ဒဏ်ရာအကြီးကျယ်မရရှိခဲ့ပါလူကြီးတွေပြောပြသည်မှာလူတစ်သက်မှာလူတစ်ယောက်တွင်တစ်နေ့သုံးချိန်ပြီးသည်တဲ့ပြီးသည့်အချိန်နှင့်တိုက်ဆိုင်နေရွေးပဲလားမသိနိုင်ပါထိုဖြစ်ပျက်သည်ဥပစဉ်ဥတုမနာမြင်မပြီးမကြမီမှာပင်ဖြစ်ပျက်ခဲ့တယ်မောင်းသားညွန့်တစ်ဖြက်လဲဥစဉ်ဥတုမနာအဖြေချမရဖြစ်နေတော့တယ်ချစ်ပြေနမိတ်အိမ်မက်တွေဘာကြောင့်မြင်မဲ့နေရတာလဲဒီအိမ်မက်တွေမမြင်မဲ့အောင်ဘယ်လိုကြင့်ကြံအားထုတ်ရမည်လဲအိမ်မက်တန်ត្រာမှလွံ့မြောက်ရန်ဝိပဿနာဘာဝနာတရားကိုချုမှတ်ပွားများရန်သာချိပါတော့တယ်ချစ်ဖြစ်မြေအကြောင်းအရာများအားကျိုးတင်မြင်မဲ့နေရခြင်းသည်ဘာကြောင့်လို့
ညီသူများမသိနိုင်ပါရှေ့